Hello mẹ, mình là bảo mẹ. Chú nói đôi này là từ lễ ở lâu đuổi nhà chi lâu mình về mẹ. Ở lâu bí xí mù đuổi, nè ba này là hồn tuổi ạ tạp hả đấy. Chú nói đây ở lâu bí mèo nàn xoan đuổi bà phí lộ nè ba tòa ra lê. Ở lâu chú xa về mẹ, bà phí lộ, ở lâu bí mèo mù nè ba tòa ra lê xô ra hồ. Chú nói tì nè bèo bèo tòa mà phí bà đấy. Tì ở lâu đuổi mình bí mèo bù, ở lâu lâu nàn xoan đuổi chá xí nè nè, mang tà lòng mà phí bù lộ khăn xa nè ạ đấy xô yên. Tiếng ạ lâu lâu này xong một chiếc xe này để chi số để xin này bị là chẳng xin xa tế bà đấy. Tiếng ạ lâu đuổi phía mèo chì này, mắn thả ra đuổi phía mèo chì này. Tiếng ạ lâu lâu này xong đuổi phía mì tốt tế chì này xô yên, cô cổ cổ sẵn xe yà mà phía bà đấy. Cô cổ cổ xì gắn tâm mà bì, xong bia chạy khai mà ông chẳng tế bà đấy. Ở đây cháu mấy xùi mà bởi lỗi chi số để xin này thì lại, cô cổ cổ bình tông tế chì bà ông đó. Năm bà tế, lưu mù cụ nhạc tông mẹ chìn. ปรมาสงเต็นสินซาติรากะทีนี้อตอมยานี่แหละพ้องมาเว้ยพ้องเนี่ยกะลุมุกุนเนี่ยอตอมยานี่แหละสู้ยินตีอลุ่ยเนี่ยปี้เหมี่ยวโกอ่าวเช็ดผิดสินมาบาเว้ยลุมุกุนเนี่ยแท้กะนอนดีฤโกไม่จี้ยามเนี่ยได้ฟอร์โมสุดะยอกาสู้เนี่ยดาမျိုးผิดနေပါတလားကိုကိုကိုပြန်စမ်းစစ်ကြည့်ပါအွန်လိုင်းကနေတခုခုတင်ယူဖို့တသိန်းနဲ့ကြည့်ဖို့မေးဖို့ဖို့မေးစစ်ဖို့ဒါကိုကိုကိုတတ်မှတ်ထားပါမယ်တကယ်တမ်းမှာတော့တငယ်ချင်းတွေနဲ့စကားပြောလိုက်โอสเลไลฟ์พาร์ทไลน์เนี่ยအချိန်ကိုကောင်းမှမသိကောင်းတော့တာပါတယ်အဲ့ဒါကြောင့်ကိုယ့်ရဲ့ online သုံးမျိုးမဲ့အချိန်ကိုတတ်မှတ်ပါတတ်မှတ်ချိန်တွင်ကိုယ့်ရဲ့အလောက်ကိုပဲအာရုံစိုက်ပါတတ်မှတ်ချိန်မှာ online လုံးဝမသုံးဖို့စီကတ်လိုက်တာပါ online ကိုမသုံးမဖြစ်တောင်းရမယ့်ကိစ္စဥပမာမေးပို့ခြင်းမေးစစ်ခြင်းစတာတွေပဲတောင်းပြပါနံပါတ်1မကောင်းတဲ့အိပ်စက်ခြင်းအကြည့်ဆိုဘယ်လောက်အရေးမဝဘူးဖြစ်နေတာဒါမှမဟုတ်အရင်မဝရတာကလည်းအကြည့်ဆိုးတစ်ခုပါပဲဘေးထွက်ဆိုးကျိုးတွေလည်းရှိနေပါတယ်နော်တနေ့တားလုံးထိုင်မှိုင်းလေ့လာခြင်းမောပန်းခြင်းခံစားရစီပါတယ်အလောက်မသွင်းကြတော့ပါဘူးဘာကုန်းမှာတက်ကြွဆိုအလောက်လောက်ခြင်းစိတ်မရှိတော့ပါဘူးအဲ့ဒါကြောင့်အလောက်တွေမပြီးစီးနိုင်ပါဘူးတည့်ရဲ့လောက်ဆောင်နိုင်စွမ်းနဲ့ကြဆင်းစေပါတယ်အလောက်ကိုအာယုံဆိုင်လောက်နေပေမဲ့လည်းအမှားတွေများလာပါတယ်ဒါကြောင့်အတိတဲ့အချိန်တိုင်းလည်းပုံမှန်အတိသလိုအရင်မဝတာလည်းမဖြစ်သေးပါဘူးအချိန်ကိုတတ်မှတ်ပြီးမနေ့အရာထချိန်ကိုလည်းတတ်မှတ်ထားတဲ့အချိန်တွေအလားပြေးထားတည်ပါတယ်။နံပါတ်၃ပုံမှန်ချိန်မတတ်မှတ်ခြင်းဘယ်ချိန်မှာပါလောက်မယ်ဘယ်ချိန်မှာပါကိုပြီးတတ်ပြီးဘယ်ချိန်မှာအလောက်ကိုရောက်အောင်တွားမယ်ဆိုတဲ့ပုံမှန်ချိန်မတတ်မှတ်ထခြင်းကတည့်ရဲ့တနေ့တားလုံးကိုကမုတ်ကမဖြစ်စေပါတယ်။မနေ့ခင်းကိုအချိန်တတ်မှတ်ပြီးအရာမထနိုင်ရာကစပြီးရုံးပြည့်ပြည့်ကြောင်းပြည့်ပြည့်နောက်ကြမယ်။အလောက်တွေအလော30လောက်ရမယ်အဲ့ဒီလိုနဲ့တည့်ရဲ့တနေ့တာစီစဉ်တွေအစီအစဉ်မကြရကနေအလတ်ချိန်မရှိပျော်စရာလွတ်လပ်စွာရင်မွားနိုင်တဲ့အချိန်မရှိဖြစ်လာပါမယ်အဲ့ဒါကြောင့်တည့်ရဲ့မနေ့ခင်းကလေးကပုံမှန်ချိန်လေးတွေတတ်မှတ်ထခြင်းကတစ်ခုပြီးတစ်ခုအေးဆေးစွာပြည့်စုံစေနိုင်ပါတယ်ဒီကိုစိတ်လက်ပေါ်ပါစေပါတယ်အဲ့ဒါကြောင့်တည့်ရဲ့မနေ့ခင်းကလေးကပုံမှန်ချိန်တတ်မှတ်ထခြင်းကတစ်ခုပြီးတစ်ခုအေးဆေးစွာပြည့်စုံနိုင်ခြင်းကဒီကိုစိတ်လက်ပေါ်ပါစေပါတယ်အဲ့ဒါကြောင့်အချိန်စရာတကူတတ်မှတ်ထားတည်ပါတယ်အဲ့ဒါကအစ်ကိုဒီလောက်ရမယ့်တာဝန်တွေကိုလည်းမမေ့စီတော့ပါဘူးကြံပြားအဖြစ်ဥပမာညပိုင်းအချိန်စရာမနက်ခင်းအချိန်စရာအလောက်အချိန်စရာရေလို့တတ်မှတ်ထားတည်ပါတယ်ကိုယ့်ရဲ့ကိုယ်ပိုင်းအချိန်လေးတွေထွက်လာပါလိမ့်မယ်ဒင်းစိတ်ပင်စားတဲ့အရာတွေကိုလည်းလိလာဖို့အချိန်ရပါလိမ့်မယ်နံပါတ်၄တပြိုင်တည်းအလောက်တွေစုပြောင်းလုပ်ခြင်းတပြိုင်တည်းအလောက်တွေနှမျိုးသုံးမျိုးလုပ်ခြင်းကပေရာကုန်မှရေရာစွာမပြည့်မြောက်စေတဲ့တည်ရကံပါပဲ။တပြိုင်တည်းအလောက်တွေလောက်ခြင်းကအလောက်ပိုပြီးတယ်လို့ထင်ရပေမဲ့ဘယ်လောက်မှမပြည့်ပဲတပိုင်းညစာဖြစ်စေတတ်ပါတယ်။တိအောင်နောက်ကလည်းတပြိုင်တည်းအလောက်နှမျိုးသုံးမျိုးတခါတည်းမှတ်တမ်းရတဲ့အတွက်ဖိအားတွေများလာပြီးဘယ်ရောက်မှတေချာမှတ်မိတာတွေမရှိနိုင်တော့ပါဘူး။အဲ့ဒီကမိတ်လွေတာတွေဖြစ်လာတတ်ပါတယ်။အဲ့ဒါကြောင့်တစ်ခုဆိုတစ်ခုကိုပဲပြည့်မြောက်အောင်အာရုံစိုက်ပြီးတေချာချင်းတတ်မှတ်ပြီးလောက်တည်ပါတယ်။အဲ့ဒါကပိုပြီးအလောက်ပြီးမြောက်စေတာကိုတွေ့ရပါလိမ့်မယ်။နံပါတ်5အချိန်ဆွဲတတ်ခြင်းဘယ်တော့မှလောက်လိုက်မယ်အချိန်ရပါသေးတယ်ပယ်ချိန်လောက်မှကတ်လောက်လိုက်ပြီးတာပဲလို့တခါတလေကိုယ့်ကိုယ်ကိုအချိန်ဆွဲတတ်ပါတယ်။အဲ့ဒီလိုအချိန်ဆွဲခြင်းစိတ်ကိုဖြုတ်ပြရမှာဖြစ်ပါတယ်။အခုချက်ချင်းလောက်မယ်ဆိုတဲ့စိတ်ကိုဝင်ပြရပါမယ်။အလောက်တစ်ခုကိုပြီးဆောင်မလောက်ရသေးပဲရုပ်တည်းရဲ့အချားကိုအာရုံရောက်သွားတာကအလောက်မပြီးလေကိစ္စမရှိသေးပါဘူး။စောပါသေးတယ်စသဖြင့်ကိုကိုကိုတွေ့မိတတ်ပါတယ်အဲ့ဒါကအချိန်ဆွဲတတ်တဲ့အကြည့်ပါအဆုံးတတ်အချိန်နှိကလာပြီးဆိုမှအသေးတန်လောက်တတ်ခြင်းကအကြည့်ဆိုးပါအဲ့ဒီအကြည့်ကိုဖျောက်ပါကိုကိုကိုအခုချက်ချင်းလောက်ဖို့တတိပေးပါ
နံပါတ်6လောက်ရမယ်အလောက်တွေကိုစီးရင်မလောက်ထားခြင်းအရေးကြီးတာကလည်းအရေးမကြီးတာလည်းအထိအစင်လိုက်စီးရင်လေးတွေလောက်ထားခြင်းကအလောက်ကိုတစ်ခုပြီးတစ်ခုလောက်ဖို့တိုက်တွန်းစေပါတယ်အလောက်ကိုလည်းတစုတစည်းတဲ့မြင်ရလို့မိတာမျိုးတွေမဖြစ်တော့ပါဘူးချားကိုလည်းအာရုံမရောက်စေတော့ပါဘူးအဓိကကတော့တိကိုတင်ထမ်းချောက်နိုင်မှုရှိပြီးတင်းအတွက်တတ်မှတ်ထားတဲ့စီကန်းကိုတင်းကိုယ်တိုင်မဖောက်မပြတ်လိုက်နာဖို့ပဲဖြစ်ပါတယ်အထက်ကပြောပြခဲ့တဲ့အချက်လေးတွေထဲမှာတင့်ကိုဘယ်လိုအကြည့်ဆိုးတွေမှာနှောက်ရှက်နေတယ်လဲဆိုတာစမ်းစစ်ကြည့်ဖို့ပြုတ်ပြဖို့ကိုကိုကိုစီကံတတ်မှတ်ဖို့စ조사ကြည့်ပါတင့်ရဲ့မကောင်းတဲ့အကြည့်ဆိုးတွေကိုဖျောက်ဖြစ်ဖို့စ조사ကြည့်ပါတင့်အလောက်တွေထင်ထားတာတည်းပို့ပြီးပြီးစီလာတာကိုတွေ့ရပါလိမ့်မယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ